ရှင်ကလည်းကြာနော်သူတို့လူမစနဲ့ဟာတွေပဲဟာနေလို့လမ်းမရတကောင်းစားနေရငါတို့ပြန်ပြောရဲ့ဟာမဟုတ်ပါဘူးမဟုတ်ဘူးဦးသမီးလေးကဒေါသထွက်သွားလို့ပြောမိကြပါဦးတောင်းပါပါတယ်ဦးတောင်းပါပါဟာမင်းတို့ကငါတို့ဒေါသထွက်ထားလားမင်းတို့ဒေါသထွက်လို့ငါတို့နေလဲဆက်တော့တာနေရောဟုတ်ပါတယ်မဟုတ်ရဲ့ဦးတောင်းပါပါတယ်သမီးမောင်တို့ပြန်တောင်းပါလေဦးသမီးပြန်တောင်းပါလေမတောင်းပါနဲ့ရ ชินเน่ก็คลบไต่ไปมาไอ้ไก่ตัวบาเลยลูกลุกลงไม่เอาเฮียไอ้กาวก็ฉ่ายไปฮะเดี๋ยวเราก็ไปเฮ้ยเฮ้ยเฮ้ยเบี้ยก็บอกอ้าวล่ะวินไม่ชื่อโลอลุขันมตุมตันเนี่ยปုံสันမျိုးเนี่ยสัสสันตะเดมิ้นโนโลอัจฉินซูชื่อได้กองนี่ซุ้มมาแม่กัมบียะบ้าไต่สรว่างาเว้ เนี่ยกังก้องโลลุบิมาหลูลาဖြစ်တော့မတူမတန်တော့ကံကွယ်တော့เนี่ยလူပြီမှာတော့အချိုင်းနေခြင်းပါမင်းတို့လိုလူစိတ်မရှိတဲ့កောင်နေနဲ့တော့မတွေ့လည်းမတွေ့ခြင်းမနေလည်းမနေခြင်းအာဟုတို့ရံများလုံးဖះမင်းတို့လိုဟောင်တဲ့កောင်အချိုးပြေတော့အချိုးတွေကိုတိုက်ချိုးပြေးလိုက်ဖះ ကျေးဇူးတင်ပါတယ်မောင်ကြီးဒါပါဦးလေဦးလေဒီရက်ဒီရက်တမှာလက်မှာအယူကောင်းတဲ့လူတွေတော်တော်များများတွေ့တယ်သူတို့ပါတယ်သူတို့ကမရဏခိုင်းသားတွေကတူတယ်ရိုင်းလဲရိုင်းတယ်လို့သူတို့ကရက်လဲရက်ဆက်တယ်ဒီနေရာမှာသူတို့အကြောင်းမပြောတော့ကောင်းပါဘူးဟုတ်ပြီဒီလိုပါတယ်ဦးလေခဏခဏဦးလေကဘာမှမနေရတယ် ဦးလေးကိုခုတ်ပြီးပါနော်ဟုတ်ကဲ့ပါအင်းဟာဟာမင်းတို့ဒီမျိုးတောင်းလို့ဟုတ်လားမင်းမို့တယ်မလက်သေးရပါမင်းရအင်းဟာဒီနေမှာစူးဝါချာကားကြီး အားလုံးပါအောင်လေဆိုတာရေလို့ဆုံးတယ်။ဟုတ်ပါရဲ့။ဆရာကြီးသမီးတို့ဆောင်ပါလား။ဒါနဲ့ဆရာကြီးကမရဏနိုင်ငံကြီး။ကျုပ်ကတော့သူတို့နဲ့မနှိုင်းပါနဲ့။သူတို့နဲ့ကျုပ်ကဆက်နေတော့။ကျုပ်သမီးစားမယ်။ပြီးလို့ရှိရင်တော့လူမျိုးစားတော့သမီးတစ်ထောက်ထုတ်ပေးတာ။ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ ဒီနေ့မှာမရဏခိုင်းသားတွေတော်တော်ကြီးဆိုးနေတယ်စိတ်ရှိတယ်လှုပ်လိုက်ရအောင်ကွာအကုန်လုံးမတာပေါ်အောင်တော့မဟုတ်ဘူးဟုတ်ပြီဒီနေ့တော့လေခလူရင်ကရင်နောက်ရှိတာနဲ့အဆောင်စာလုံးအောင်မရခဲ့ဘူးပြီးတော့ ဒီလိုတိုင်းနေပဲစီရင်ထားလိုက်နော်ရပါတယ်တမီးလေရပါတယ်အပြေတော့ကလေကြုံတလို့လေးကြုံတလို့စားနေရတာအသားပြနေတယ်ဒီချိန်တော့ကတိစားနဲ့ရှိရှိပြီးစောင်းနေတာပြန်ပြေးနေလို့ရတော့ဘာမှဖြစ်လာမှာမဟုတ်ဘူးအပြေအသက်ကြီးနေပြီလေခေရဲ့ဒုက္ခဆင်းရဲမျိုးတော့ခံရတာတမီးအစားအစာပုံမှန်မရှိတာတမီးနဲ့တမီးအဖြစ်ကဆိုးရိမ်မိတယ် သမီးတို့လည်းလေခလူရုံးမှာရဆက်သွင်းရတယ်ဒါတော့များမလို့မရောက်မလို့မသိပါဘူးခေရ။သမီးတစ်ခါလေးပေးမိတယ်ဒုက္ခဆိုတာကလေသမီးတို့အတွက်မျိုးရင်းဖြစ်လာသလားလို့ဒုက္ခဆိုတာလူတိုင်းမှာကိုးစီးပါလာကြတာငါ့နှမဒုက္ခတွေပြီးရင်တော့ဒုက္ခဆိုတဲ့ချမ်းသာခြင်းလာပါလိမ့်မယ်ငါ့နှမ
ဟုတ်ဘတ်တူဟာဦးလေးတို့ကဲခဲ့တယ်မောင်ရင်မဟုတ်လားဟမ်ဟုတ်ပါတယ်ဦးလေးအခုလေဦးလေးတို့တာဖာနဲ့ဆားဖို့တည်းကျုပ်ဝင်နေပြီဒီဝင်းစင်နေတယ်အခုမဆားလိုက်ပါအခုကဆားခဲ့ပြီပါလေဟိုရီကငါးနှမတို့တာဖာဆားဖို့တော့ဝင်ခဲ့တာပါမမတို့ပါလေကိုကူကြီးရဲ့ကျေးဇူးကြီးရလည်းရှိသေးတယ်အခုသမီးမှဖက်ပြအောင်မယ်ဆိုတော့တပည့်ကျေးဇူးတင်ရပါအောင်မရှင်အခုကကျေးဇူးတင်ခံရင်လိုဝယ်လာခဲ့တာမဟုတ်ဘူးအော်ရငါနမတို့တာဖာနဲ့စားဘူးတဲ့စေနာတက်တက်နဲ့ဝယ်ခဲ့တာကျုပ်ကိုကုလို့ရစေချင်တယ်ဆိုရင်တော့ကျုပ်ဝယ်လာတာလေးလက်ခံပြပါနော်ဒီမှာကွာဟုတ်ကျေးဇူးတင်ပါတယ်မတ်တီဦးလေးတို့ကဲခဲ့တဲ့အတွက်ကျေးဇူးတင်တယ်လို့ဦးလေးတို့တာဖာကိုအခုလိုထမင်းကြည့်တာလေးကျေးဇူးတင်ပါတယ်ထမင်းတလို့ရေတမုန်းဆိုတာအမတန်အမကြီးကြီးကြီးမာတဲ့ခင်မုန်းဆယ်ပါးတယ်မှာပါတယ်မတူကျေးဇူးတရားကိုအရင်သိတဲ့လေဦးလေးတို့တာဖာနဲ့ပါအကြောင်းမဲ့ဒုက္ခရောက်နေရမဟုတ်ဘူးဆိုတော့ကျုပ်သိပါတယ်ဖြစ်နိုင်မယ်ဆိုလို့ရှိရင်အဲ့ဒီအကြောင်းလေးကိုကျုပ်ပြောပြလို့ရမှာမတူဦးလေးကြည့်လိုက်တာစိတ်ကောင်းစေတနာကောင်းရှိတဲ့သူတယောက်ဆိုတာဦးလေးကြည့်ပါလို့ပါမတူရုံကြည်အားကိုးတဲ့အနေနဲ့ဦးလေးတို့အကြောင်းကိုပြောပြအောင်